ခင်ဖုံးသက်ဝေခပ်ဖို့နေရိုးသားနိုင်သလောက်အမြင့်ဆုံးတောင်ကုန်းမှာကျွန်တော်နေရာယူထားသေးပါခင်ဖုံးသက်ဝေမိုးရိပ်မိုးဦးတွေကျူးပြီးဆိုရင်ပန်းနီနီတွေပွင့်ပြီးဆိုရင်ကျွင်းချက်မရှိအယူသီးတဲ့နေတဲ့တုံးပါပဲကျွန်တော်တို့ရဲ့ပုံတူပတ်စအကြောင်းတွေခြေကားထားတဲ့တခြင်းတွေတော့တခါတလေရေးပြစ်ဆိုပြပါလေပိုးပလန်လေးတစ်ကောင်သူ့တောင်ပန်တွေကိုချွတ်ချလိုက်တယ်လို့ပေါ့ဘေးလူတွေအမြင်မှာပေါ်ပါနေပြီမဲ့သူ့လေးလံပြည်ပြီးမှုနဲ့တူပါခင်ဖုံးသက်ဝေဒီလိုကြောင့်သာကျွန်တော်မိကိုရှာဖွေတွေ့ရှိခဲ့ပါတယ်ကံသုံးစင်ကိုရောက်ဖြစ်ခဲ့ပြီးတယ်ရေလိုင်းလာရအတိုင်းရေညှိပင်လေးတွေဆက်လက်ရေရှားနေကြရေလေကျွန်းကငှက်တွေအရင်လိုသေးတီပေါင်ဖွဲ့နေကြတရားပြက်ကြီးရဲ့လက်ကြံတိုင်တွေကရေလေမှာထိုးထိုးထောင်ထောင်နဲ့လှမ်းပြီးနှုတ်ဆက်တယ်အင်ပဒန်အထီးကျန်လှပြီမဲ့ခုထိပြိုလဲခွင့်မရသေးပါဘူးကွာတချို့လူတွေအတွက်လမ်းခွဲတယ်ဆိုတာလွယ်လွန်းပါတယ်ကိုအေးဖို့ကိုရှင်းပြီးထပြန်ကြရုံပါပဲခက်တယ်ခင်ဖုံးသက်ဝေရဲ့မအောင်မြင်ခဲ့တဲ့မြောက်ရက်ကကျယ်တွေဒူဝင်ကျယ်ကိုစိတ်နာတယ်လို့ဘယ်သူငူနေတာလဲကွယ်ဒီမှာတိတ်ခက်တယ်ကမ်းပြိုနာကတစ်ပင်ကတော့မရှိရှာတော့ဘူးဒီလိုဆိုမှဖြင့်သူ့အမြင့်တွေမှာညှိနေကြဘူးတဲ့ကျွန်တော်တို့ရဲ့စက်ပူသေးလေးလဲမရှိရှာတော့ဘူးပေါ့နတ်ဝက်ထားတာလို့ကြီးကျွန်တော်စိတ်မှာထင်မိနေသေးတယ်အချစ်တဲ့ချင်းတွေအားလုံးသုံးငယ်ဖြစ်သွားတဲ့တော့ရဲ့နှုတ်ဆက်ပါလေဟယ်လင်ကဲလာပြောတဲ့အတိုင်းဆိုရင်ခင်ဖုံးသက်ဝေမှန်ပါတယ်ချစ်စရာကောင်းတဲ့ဘယ်မိန်းမပြိုကအကြာကြီးစောင့်နေမှာမို့လို့လေရှေ့ကိုသွားနေတဲ့ယထာမှာနောက်ပြန်ထိုင်ပြီးရင်ဝေးကွာခြင်းဆိုတာကိုကိုနားလေလာရတယ်မဲသလီပင်တန်းတွေတွေကျန်ခဲ့ပြီဖေးကျိုးရောင်စုံတွေကျန်ခဲ့ပြီဦးချိုတချင်းတွေကျန်ခဲ့ပြီပန်းတင်းချိုင်းကစောင့်နေမယ်ဆိုတာတွေကျန်ခဲ့ပြီကျောင်းသားကပြပြီးသပိန်ငါစီးလို့ရတဲ့တိုင်လေးတွေကျန်ခဲ့ပြီကိုနာကတချင်းစားတင်တဲ့နေရာဒီနာကအချစ်စတင်တဲ့နေရာအားလုံးကျန်ခဲ့ပြီဘသူခေါ်တယ်မှကြားရလို့တော့မဟုတ်ပါဘူးရွာရိုးကိုပေါ့ကျွန်တော်လျှောက်သွားနေကြတာဆယ်စုနှစ်တခုသာတယူဇနာနှစ်ယူဇနာခြေရွာတွေတောင်ပြားလို့ပင်လေပပင်းနဲ့ကျွန်းကြိုကျွန်းကြားမှာအိတ်တဲ့အခါအိတ်တယ်တခါတလေကမ်းခြေတွေကြောက်ညိုနန်းဆောင်မြင့်တွေခယူးကွန်တွေဖွေးဖွေးလုံအောင်ခင်းထားတဲ့ရိုးမြေကြလမ်းကလေးတွေတခါတခါစမ်းပြားလာတဲ့ခင်တန်းตาယာတွေခင်ဖုံးသက်ဝေလိုလူစကားပြောတတ်တဲ့တန်းပွင့်လေးတခါတလေတချို့တောင်ပေါ်ရွာလေးတွေမှာတဆောင်းတနွေကျွန်တော်ပြောသလောက်မြေပြစ်လိုက်တာပဲသူတို့ဘာသာစကားနဲ့ထီကယုံပင်လူတွေကိုရှက်တတ်မှာတဲ့ဒီလိုတိုက်ဆိုင်လာတဲ့ညတွေကိုလူတခြားအိမ်မက်တခြားပဲဒီတခါတော့ခေါင်းစဉ်ပေါ်ပြပြနဲ့စစ်မဲ့လမ်းကြားတွေအရင်နီးကိုတုံးပြီးမုန်းကျင်တိုင်းမုန်းနေကြတဲ့ညီကိုတွေစေးစရာနဲ့လူသက်သမားနှစ်ကိုခွဲထားကြသူတွေတခါတလေမုတ်တုံကွဲရာရှိုးတွေမြောင်တွေကွန်ကရစ်နာကြတဲ့မြို့တွေတခါတခါစိတ်လိုက်မှန်ပါငိုခွင်းမရတဲ့ထခိုးလေးတွေဒီလိုအရေးကြစနစ်နဲ့ကျွန်တော်ကြပြဆရာဖြစ်လာခဲ့ပုံရပါတယ်ကဘာမြေကြီးခင်ဖုံးသက်ဝေကြီးဟောဒီလိုရူဇိုးတွေလင်္ကာပြက်တွေနဲ့သင်းတို့သူရဲ့စက်တမှုမှာပျော်နိုင်ကြပါစေပုံမှန်ပါပဲခင်ဖုံးသက်ဝေဖြစ်တော့ပြောဘူးသလိုစေကန်းပြပြတိုင်းအချိန်မှန်စားခိုင်းတာတို့ secret တွေအပူအဆက်တွေလျှော်ခိုင်းတာတို့ဘယ်ချိန်ကလေးကဒီအလိုစအောင်တာလဲဆိုတော့လျှို့ဝှက်တော်နင်းရုပ်ရှင်ယုံတင်တဲ့နေ့ကပေါ်လို့ကျွန်တော်ပြန်ဖြေလိုက်တယ်သူတို့နားမလဲကြဘူးခင်ဖုံးသက်ဝေဂုနစ်တက္ကရစ်တွေဒါတွေကိုပဲထက်မေးနေတယ်ပြီးတော့ဇုံလုံးကန်းနေသူကရှုမြောင်ခင်းကိုကြည့်တယ်လို့ကျွန်တော်ကိုသူတို့ကြည့်ကြတယ်အားလုံးကိုရွတ်ချွန်မရှုံးပေးလိုက်ပါတယ်မနေ့ကကိုဒီနေ့လို့စိတ်မှာထင်မှတ်လာရင်အားလုံးလွမ်းသက်သွားကြပါလိမ့်မယ်ခွင့်လွတ်နေကြကမ်းမတွေကိုတိုက်စားဖြိုချခဲ့တဲ့မြစ်ကျွန်တော်အပြစ်ရှိတာကျွန်တော်သိပါတယ်ကျွန်တော်မှားခဲ့ပါတယ်ဒါကဧပြီတောင်းကစစ်တပင်ဖြစ်ပါတယ်
တောင်းပန်ပါတယ်ဒါကကျွန်တော်ပွင့်နေခြင်းနဲ့စနေအောင်ပန်းတစ်ပွင့်ဖြစ်ပါတယ်ခင်ဖုံးသက်ဝေလောင်ရင်ဒီမှာလဲကျွန်တော်သိပါတယ်ကြည်နေတဲ့သူတွေနှမျောသွားတဲ့အထိရေသက်ပြုံးတတ်တာကျွန်တော်သိပါတယ်အလွယ်တကူထုတ်သုံးမိတိုင်းအလွမ်းဟာအန်ဒီရများလာပါတယ်ຫນွေလေယူတွေသဝေသဝါနဲ့တိုက်နေကြပြန်ပါပြီအလွန်ကျွန်စွန်သားရတဲ့အရက်မှာသူ့လိုငါလိုကျွန်တော်အရင်လိုပါပဲခင်ဖုံးသက်ဝေဒီတညလဲအရင်ညကဆူတောင်းလို့တစ်ခါတော့ပဲထက်တွေ့ချင်မိပါလေနှုတ်ဆက်ဖို့ပါတန်ပြန်